ချိန်မမြင်ဘူးကွယ်လက်စားတတ်တဲ့ကျမရဲ့တာကောင်းဟာပြုံးစားခဲ့ရရင်တမျိုးဖြစ်တယ်မှာရှင်နေပွဲဝေးခဲ့ရပြီကွာဟိုတုန်းကအကြောင်းပြန်မြင်ရောင်ကနေသေးတယ်သူတွေခဲလို့ပြောမျိုးကြဖို့ရဲ့မမြင်ဘူး